ဆောင်းဝင်ကပါလမ်းနဲ့ကောင်းပါလေစပယ်ပြူရနံသိန်းနဲ့တိမ်တဆုံနဲ့ငါညတွေကတော့ယူခိုးတွေတဝေဝေးနဲ့မိုင်းလို့နွေထထချုံလှုံခဲ့တာတော့အိဆက်တူဝတ်နှိမ့်မြဝင်လို့စိမ့်နေတော့လားချီနောင်ခံရတဲ့ညစီတိုင်းမှာအကျဉ်းနာမဲ့နှကန်းတစ်စုံတော့အခန်းဟောင်းလေးထဲထိုင်ပြီးငါရှက်နေခဲ့ရပြီမိတော့ပြီးတစ်ခွက်ပြီးတစ်ခွက်ရှုတ်တောက်ခဲ့တာတော့မှန်ပရင်းရဲ့နှင်းငွေနှင်းရကဆောင်းမွေမပြေသေးဘူးဆိုခါပြောပြရှင်မောနေကြတယ်ကောင်းပါလေခတ်တယ်အစိတ်တညတွေဟိုချိုလာခဲ့ပြန်တယ်